နေ့စဉ်ဘဝမှာအများအသုံးများတဲ့အင်္ဂလိပ်စကားစုများ done ကောင်းပြီသဘောတူတယ်ဖြစ်စေရမယ် done ကောင်းပြီသဘောတူတယ်ဖြစ်စေရမယ် awesome မိုင်လချီလား awesome မိုင်လချီလား tell that to the marines တောမှာတော့ပြော tell that to the marines တောမှာတော့ပြော lead your own way ကိုယ်တမိုင်းကိုရေး lead your own way ကိုယ်တမိုင်းကိုရေး you are very talkative မင်းအယံစကားများတာပဲ you are very talkative မင်းအယံစကားများတာပဲ that's the beauty of it အဲ့ဒါလေးလေချစ်ဖို့ကောင်းတာ that's the beauty of it အဲ့ဒါလေးလေချစ်ဖို့ကောင်းတာ you stay out it မင်းဝင်မပါနဲ့ you stay out it မင်းဝင်မပါနဲ့ man matters most in life လူသားပဒါနာပါ man matters most in life လူသားပဒါနာပါ there's one born every minute အချင်းဖမ်းရတာလွယ်ပါတယ် there's one born every minute အချင်းဖမ်းရတာလွယ်ပါတယ် contact yourself properly အနေအထိုင်ဆင်ခြင်တော့ contact yourself properly အနေအထိုင်ဆင်ခြင်တော့ just as I thought ထင်တဲ့အကြိုင်မဲ့ just as I thought ထင်တဲ့အကြိုင်မဲ့ he was all ears သူသိသိချင်နေတယ် he was all ears သူသိသိချင်နေတယ် don't tell a lie လိမ်မပြောနဲ့ don't tell a lie လိမ်မပြောနဲ့ let bygones be bygones ပြီးတာတွေလည်းပြီးပါစေတော့ကွာ let bygones be bygones ပြီးတာတွေလည်းပြီးပါစေတော့ကွာ you are too big for your boots မင်းတော်ကြီးကျယ်တယ်ကောင်မဲ you are too big for your boots မင်းတော်ကြီးကျယ်တယ်ကောင်မဲ get to the point လူရင်းကိုပြောပါ get to the point လူရင်းကိုပြောပါ that calls for celebration မုံကျွေးတဲ့တယ် that calls for celebration မုံကျွေးတဲ့တယ် give me a second တစ်စက္ကန့်လောက်အချိန်ပေးပါ give me a second တစ်စက္ကန့်လောက်အချိန်ပေးပါ too little too late နည်းနည်းလေးနောက်ကျသွားတယ် too little too late နည်းနည်းလေးနောက်ကျသွားတယ် where the hell have you been မင်းဘယ်လျှောက်သွားနေတာလဲ where the hell have you been မင်းဘယ်လျှောက်သွားနေတာလဲ the reason is that အကြောင်းကတော့ဗျာ the reason is that အကြောင်းကတော့ဗျာ don't put blame upon other သူများကိုလေလွှဲမချနဲ့ don't put blame upon other သူများကိုလေလွှဲမချနဲ့ may I have a little chat စကားနည်းနည်းလောက်ပြောပါရစေ may I have a little chat စကားနည်းနည်းလောက်ပြောပါရစေ take care of yourself ကိုယ့်ဘာသာကိုဂရုစိုက်နော် take care of yourself ကိုယ့်ဘာသာကိုဂရုစိုက်နော် won't you enjoy it မင်းတာကိုသဘောမကျဘူးလား won't you enjoy it မင်းတာကိုသဘောမကျဘူးလား anything to please you မင်းစိတ်ကြိုက်တွေ့ရေးလဲလား anything to please you မင်းစိတ်ကြိုက်တွေ့ရေးလဲလား the best of my ability ငါအစွမ်းအကုန်ပဲ the best of my ability ငါအစွမ်းအကုန်ပဲ so far so good အခုချိန်ထိတော့ home နေသေးတယ် so far so good အခုချိန်ထိတော့ home နေသေးတယ် what a daft idea အတိတ်ပဲမရှိလိုက်တဲ့အတွေ့ what a daft idea အတိတ်ပဲမရှိလိုက်တဲ့အတွေ့ don't talk ill of other သူများမကောင်းကြောင်းမပြော don't talk ill of other သူများမကောင်းကြောင်းမပြော you have my word ကျွန်တော်ကတိပေးပါတယ် you have my word ကျွန်တော်ကတိပေးပါတယ် for your eyes only ဘယ်သူကမှမပြနဲ့ for your eyes only ဘယ်သူကမှမပြနဲ့ don't indulge your child မင်းရဲ့ကလေးကိုအလိုမလိုက်နဲ့ don't indulge your child မင်းရဲ့ကလေးကိုအလိုမလိုက်နဲ့ that's going beyond joke နောက်တာလွန်လာပြီနော် that's going beyond joke နောက်တာလွန်လာပြီနော် you'd better treat me မင်းငါကိုအဲ့တဲ့ပြုစုနေကောင်းမယ် you'd better treat me မင်းငါကိုအဲ့တဲ့ပြုစုနေကောင်းမယ် how absent-minded you are မင်းနဲ့ကွာမေ့တက်လိုက်တာ how absent-minded you are မင်းနဲ့ကွာမေ့တက်လိုက်တာ you can say that again တိတ်ဟုတ်တာပေါ့ဟုတ်လိုက်လေချင်း you can say that again တိတ်ဟုတ်တာပေါ့
ဟုတ်လိုက်လေချင်း What's values of it အဲ့ဒါဘာသုံးကြမှာမို့လို့လဲကွာ What's values of it အဲ့ဒါဘာသုံးကြမှာမို့လို့လဲကွာ Do it at once အခုချက်ချင်းလို့ Do it at once အခုချက်ချင်းလို့ The same as ever ခါတိုင်းလိုပါပါ The same as ever ခါတိုင်းလိုပါပါ Leave it to me ငါတာဝန်ထားလိုက်စမ်းပါ Leave it to me ငါတာဝန်ထားလိုက်စမ်းပါ It's not my fault ငါအမှားမဟုတ်ဘူး It's not my fault ငါအမှားမဟုတ်ဘူး I don't have all day ငါတနေ့ကုန်တစ်ချိန်မရဘူး I don't have all day ငါတနေ့ကုန်တစ်ချိန်မရဘူး If you got time မင်းအချိန်ရရင် If you got time မင်းအချိန်ရရင် Please make yourself at home ကိုအိမ်လိုပဲသဘောထားနော် Please make yourself at home ကိုအိမ်လိုပဲသဘောထားနော် Please come and join us ငါတို့စီကိုလာပါ ဖိတ်ခေါ်ပါတယ် Please come and join us ငါတို့စီကိုလာပါ ဖိတ်ခေါ်ပါတယ် Don't take an air ဟိဟန်ထုံးမနေနဲ့ Don't take an air ဟိဟန်ထုံးမနေနဲ့ Don't argue with me ငါကိုလာမငင်းနဲ့နော် Don't argue with me ငါကိုလာမငင်းနဲ့နော် Oh you dress say so ပြောရလိုက်တာ Oh you dress say so ပြောရလိုက်တာ How dare you are မင်းကရဲလာချီလား How dare you are မင်းကရဲလာချီလား ဟုတ်ကဲ့ပါဗျာဗီဒီယိုတွေအသစ်တင်တိုင်းသိဖို့ channel ကိုလည်း subscribe လုပ်ထားဖို့ကိုလည်းမမေ့ကြနဲ့ဦးနော်